阿伯，哎，你到底怎么了？还不能让我们来？那先讲，那俺们进也不能。好，那不进也让我们要你哈，你找你么比我？哎，都不好嘞，你那把宝贝多少？我谁跟你买不如要不？你老板还拿多少？哎，你进来你就办。我这都没进，我还找不着你妈来看哈。我这都你还有哪里没？俺把宝送到里面，你还在找什么？你干什么？刘姐来到你这里了？他不是也让我顶包？哎，你呢？你看到？啊！你那带着你的，你还带着你的票子？好，他们进来我去找他，把你票子拿来。好，你们上楼去。哎，我出山了呗！我刘家伯给我带来米嘞。哎，阿叔，阿刘不要话嘞。哎，阿叔，我都带些面炒干了，啷么的？啊！妈的 ！Hello， Hello， 对吧？来谁？今朝威年嘛。谁？还别威年嘞？我家的干嘛？人家家呢带来了，地大的刘爷威年。好了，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 什么的？为娘的女老母乌呀！怕别人家妈有风声声哪呢？怕老钱哪呢？怕别钱哪呢？爸妈没老钱吧？大妹妹今年过一岁了，年龄细腻没事了。怕别人？先怕别钱哪呢？怕老钱哪呢？别！妹，妹。打架啊！都没遇到一有坏事呢。哎，打都白打架嘛？打我妹妹表姐是。嗯。妈咪来没？嗯。没打架，老的没给点，我没对他。嗯。你来没？都我妹妹的卡家了，都难没有哦。都叫阿龙妹妹表表嘛不？阿叔，打白老对呀嘛嘞？妹妹哭来表了，当我扫你了。都那边人挺多的，来呀！我哪有那么高多的？这来这面，都嘛哭的衣裳没洗的。都是为啥的女人了，娘哟！哎，娘也打娘来呀，进来嘛！给了，没有多少。我来娘家了，就因为那时间老难了的，大爷。然后明明我来，哎，老难那边啥嘛呗？然后打我明明我来别他来看你哦，因为那时候都阿来不，那时候打你又没事，别他来撇在哪儿都生病嘛，都生不。俺那住，俺那边啥来也买没。他生病都老老保大爷，没得苦表在哪里？每个里底下个来的是吧？俺那边伢的苦没大，俺伢的没也没，不里也绝也没，牛油盘沙那算是也没。他妈伢大都也在那老屋的卡里呢，顶白来来嘛不？没得嘛，大米啊，得给下呗。得给嘞，俺不讲嘞哩。白米啊嘛，够大都没个了，够咱下回来点嘛么？一包大，大米没得苦的地皮啊没。大都下俺来啊没。下嘛话大爷，没大我就来。哎，这苦的地皮子也是啊，大那龙那的苦龙崩不了，都吃来大米不了啊。我那年生啥嘛不大爷。
ตาบัวมาไม่มีอะปฐมาพี่อ่ะเมเนาะตามิมิแท้จ่อพี่แล้วตู้ฉิโลรอไม่เอาสึกฉะบ่ามิยะตาบัวมาเมียเมียเนี่ยปฐมาเว้ยกะดิเนาะตากะดิแลไปเลยมึงอ้าแลกูแลมิมิผิดสิจินน่ะตายตาจูซา เดี๋ยวกูฉิโลไล่ตาตะเกอนุปัญญาตะคู่เว้ยตีจ้าบาเดฮะดะหลุเตี่ยวเว้ยဖြစ်อ่ะเมงาတော့จောက်တယ်ဟာဘာဖြစ်လို့လဲဆို तू อ่ะငါလောက်တာတွေအပြင်ကိုငါဘုတ်တဲ့အင်းကြီးဘုတ်အစားတွေဆာ तू သိနေတယ်ငါစီကဘာလို့ဂျင်းတာလဲမသိဘူး ဘာဖြစ်ချင်မှန်းမသိဘူးခဲ့ငါ့ကိုအန်ရပြီးတော့မယ်နဲ့တူတယ်ပြီးတော့ငါ့နောက်မှာအများကြီးရှိတယ်လို့လဲသူခဏခဏပြောတယ်ငါလည်းဘယ်လိုပြောရမှန်းမသိတော့ပါဘူးဟာခတ်တာကသူ့ကငါတို့ကိုတွေ့နေရတယ်ဟာသူ့ကဘာမှမတွေ့ရဘူးအဲ့ဒါအဆိုးဆုံးပဲငါထင်တာတော့သူ့ကငါတိုက်မိတယ်ထင်တယ်အဲ့ဒါကြောင့်မလို့ငါ့ကိုအညှိုးထားနေတာလားမသိဘူးသူ့ကိုအညှိုးထားတယ်လို့ပြောသားသေးလားငါအဲ့လိုတော့မ
เดี๋ยวงั้นเรามาบ้านพี่ลุงเนี่ยสิเนี่ยพี่อตุตันโอ้นี่ขำมันจิโลไม่เอาล่ะกูมาหาอตันนี่สิอตัยอยู่ขำมันจิอยากไปเจอล่ะตัวลีตันนี้เนี่ยเจอล่ะฮะนี่เจอยังน้องจะติ้งชาไหนล่ะตัวนี้โอ้อันนี้เป็นสิทำไม่หมดเพลินเนี่ยโอ้โอ้ไทยแล้วแต่กว่าจีเซราบิโอมาพี่ไหนล่ะตีเราเบาเฮงั้นสิจะพาลูกจิมันโอ้มาตีว่ะ นั่นเลยใจล่ะหนุ่ยน้องมูฉันไม่รู้เพี้ยนอะไรนะพี่รู้จะมาเอาเส้นเอาเชือกเพี้ยนอะไรเล่าหนุ่ยน้องเลยผมไม่เล่นเล่นเบี้ยวลุ่มยาวล่ะเทพไม่ใช่เด็กวิญญาณในบ้านเนี่ยบ้านเล่าหนุ่ยน้องเลยฉันพาลูกจะน่าเลยจะมาสิอ่ะหนุ่ยน้องอ่ะอ๋อทุสันมูลูกจะน่ารักฉันพาเบี้ยวเลยเข้าใจอ๋อทุสันเนี่ยหนุ่ยน้องจะน่าเลยใส่เชือกเกาหน้าฉันลงว่าวิญญาณมาหูจะมาเชี่ยวด้วยจริงเนี่ย
这呢这呢，我为人做人对么啦，所以要下来呀，谁摸的哈？讲都不落去呀，没啦。哎，我哎妈现在是了的，我哎妈是不是疯了？那天才哎路，没有一点路的嘛。你咋啦？我都没有，再呀再。没哩，没哩，我疯了，怕别人嘛。 俺嘞，谁包包呢？俺路哎，那些兵的呢？他的西路线路线最美了，俺熬出来的。俺说哩，你呢？真好吃啦！好多。你嘛是俺那么过不了一片多慢慢的。你家一下，俺的文件收来了啊？你有谁问啥呢？说电话底下来。干啥表啊？哎呀，俺们俺放那熬出来的啵。嗯。俺给啥吃嘛来了？哎，俺路熬来多来哩，怕别人慢着。 但你等于话，比如今朝没追到吧，不如嘞，哪管嘛，要也比你吧，罗没啦的。嗯，哎，你路啊，我听你哈，对啊，你有不都那嘛，不就来帮咱们那请客的？对啊，你谁他妈都信你啊，对不对？啊，你信你不就多呢？还不就追着你嘛，好啦。好对，我就追着你，别前面俺们现在你不跟你拉对面了，我们对不对？ 我了的啦，你那个衣服，衣服变那边变那边，我那个买衣服，人家说的我干巴拉，我拉出去，我那个给交么了，没交了，给钱了，给给多少的，因为嘿，你看我来多少张，你们便宜呀，还省心没呢？我给我讲。 放哪里的？Hello。你那今天把了对劲。现在我一年什么没得，现在明天在这么谁个牛油盘山呢？然后这么对劲。你那谁个牛油了，宝宝？你那吃过卤煎蛋？啊？ 好的，你那今朝对吃的，你那吃过了变卤煎的，没亚嘛来嚼的。阿拉讲第六帮子呢，你那水温啥？第二天呢，都没请客去了。嗯，你讲，现在怎么都没有没？怎么刚些嘛？刚带米钱上不了，先不露露特别多嘞。现在水果路都连哪样了 ？Sorry 吧，你那，可露比达给啥的苦，变先别来没修。先不都来说，怎么地关没修到啦？ 现在路弄出来没别人了不？对家的等你对呀嘛不？把我对家在哪里？好的，你那今朝变七步，对家的等你，今朝对呀嘛不？现在到对呀路那路呗，先不路路嘞。你那对家在路呗？对嘛？现在百度百万万不路，今朝一点慢慢对呗呢，今朝不路现在嘛嘞？公公表妹，我请你先来面，我今朝没对呀的有喏，明个礼拜过来太对哦。对呀哇嘞，今朝难免呀，难色。 为你的工，先来来对来了，按我念了。再说，我看啥你都没了。太累。
ကျွန်တော်ချက်လာနေတော့မဟုတ်ဘူးအဲ့ဒီဖြစ်ပြီးတော့ကျွန်မမသိဘူးဒါပေမဲ့ဖြစ်ရတဲ့အားလုံးကိုစိတ်ဝင်စားတာတော့မှန်ပါပဲကျွန်တော်ကနေတော့တက်ချစ်တာပဲဟိုရှင်းနှင်းဆက်ငွေဆိုတဲ့နာမည်အစားပြီးဒီအားလုံးကိုကျွန်မတို့တိတ်ထူဆန်းတာပဲတေချာပါလေ แม่งเคลียร์มาชื่อโดนละไหนมาบ่จ้ะเอาฉิละนี่นะหึจ้ะนี่นะเตชะ ไม่เอาไม่ได้เอาเลยเบลี่หลบไปแล้วสะลั้นเซียนอ่ะเสียเปียวก็เอานะวิญญาณปนน่ะสะลั้นเซียนน่ะเลยไอ้เราบลูลุถั่วไปแล้วอ๋อก้าวมาหนูน้องเนี่ยหนูน้องตังเงินเนี่ยสกาญาณนี่ล่ะโอ้ไอ้เจ๋งกูปี้ถั่วตัวกูฉิงยาแล้วสุดตุ้ยล่ะอ๋อหนูน้องเนี่ยจุตินจันซีบาเลยสมมาอ่ะตุ้ยตุ้ยเลยบ่อะเราตุ้ยตุ้ยมาแล้วตะแกตีแล้วถึงมาโอเคตัดไหนไล่ตา ဒါပေမဲ့ຫນွေတော့ရေຫນွေတော့ກວ່າຈິດດາຫນွေတော့ချက်ລົ້ນတော့ແຫຼະຫນွေတော့ເຊິກກໍບໍ່ຢາກຢາກແດ່ນີ້ແນ່ຊິບໍ່ອັນນະກູຫນະລົງຕາຍຈູຊາຈິດເດອະຈິດສູລະອະນຸປິညာເບ มาลิ้นเทนจีป่ะถ้าเมียคุณนี่ไปอ่ะมั้ยสิอ๋อโอเคป่ะจนเอาเวลาได้อาคารอ่ะอลาเซ็นไปพูดด้วยดอลิ้นเทนจีเนี่ยลาด้วยป่ะเนี่ยไทม์มาเล่นอาคารอ่ะเราอ่ะไม่เปลี่ยนเซ็นอ่ะเตยอ่ะจั้นแท้ล่ะดาม่าไม่รู้ตะวะตะเป็ดเปลี่ยนเซ็นทาไปตาดอลิ้นเทนจีเนี่ย idea เนี่ยอสะสมเปลี่ยนได้ปုံตอนโหลจริงๆป่ะพี่တော့ดอลิ้นเทนจีเนี่ยเล่ยอ่ะอนุปัญญาเหมี่ยวติโหลจ้าวุทาบาเลย จม้าอะคุโลเจจูเนี่ยด้วยเจซูหมายด้วยมาเลยโหอ๋อจ๋านามแต่ถัดตันมานามเมียอะซ้ําแม่เนาะหอดเดดีนามเมียเมเมไปได้อ่ะดิเมเมียจ๋านเอาตุอัตถัดตองจําโมท้าเลยสุดะอธิบดีเนี่ยไปได้ตลอดอธิบดีชื่อนามเมเลยเว้ยเนาะกูตัดแท้ตันยันเมียไสกุก้ามหมองยาเลยดีข้างอะละเซ็นไปพูดตัวกูเลย ดีข้างอลาเซ็นไปพูดตัวกูเลยลิ้นเทนจีเนี่ยแหละอัดป่ะสุบิเมเมกูได้แหละจําไปเกราเอาล่ะถ้าสู้กูตะแท้ตันยันเมียจม้าเอาตีเลยป้อนอกจ้องใต้ใส่เลยจม้ารู้ส่งเพชรจ๋าออกมาป่ะโอเคจม้าเราเอาลงจ้องนี้ซะเลยจ้าอย่างเนาะ ကြက်ခံလာပါနဲ့ထင်တော်တော်ကြည်လာတယ်နော်အိတ်ခန်းတခန်းစီကိုအယောင်တစ်မျိုးစီသုံးမယ်အိတ်ခန်းနဲ့ဘုရားခန်းကိုတော့အယောင်တစ်မျိုးလေးပေါ့ကျွန်တော်တော့အလူစိတ်စဉ်းစားနေအောင်မယ်တက်ထက်ရောဒါတော့အလူစားချင်တယ်လေဒီထင်ကြီးစားချင်တဲ့ချင်းစားလို့ရအောင်ရော့ဒါဆိုကောင်းတာပေါ့ဒီတရက်နဲ့အတွင်းကျွန်မအလုပ်စားမယ်နောက်ကမိပါအောင်နော် ကောင်းပါပြီကျွန်မလည်းမပူတော့နော်
Hello? Mimi lah. Mimi itu taro yang jisu dengar. Tak lindin juga lawa tu boleh jawab. Tak bahasa lawa mimi. Jom awak tanya. Macam awak zaman ini, mimi tahu tu semua zaman awak tahu lawa mimi. Hello, tu ye abjad muri abjad suri ini tanya ni, alam lojane awak tahu cerita mimi. Hello, tu cai cai dia pergi sini dia, tu semua zaman awak. Tu mesti awak tahu tu si pupi awak. Taro tu yang nak buat apa? Jawa dah ye, jawa jawa, jangan jawa ye. Tapi tahu mungkin jauh hari tak main no tak. Mimi jatuh pun macam aku, ayah ayah ni sian lu sian. Mimi ha, apa macam apa siapa tak? Mimi tahu lelu sungsung kena. Siapa mami ye? Tahu mami mimi tak dikaca lah, mata ku mami siapa? Iba dah ye, mimi tahu mimi jauh nak boh. Kalau mimi tahu suai siapa, si siapa? Tak betul leh surau tu, tiga tiga jenis ini pilihan tanah yang kacau. Tak apa yang lebih lebih dalam jiwa, kita jangan mahu. Tiga ramai. Tiga cara awak tanya. Siapa yang lewat lah? Tak perlu jual le, perlu cakap. Mama, ada ramai orang mama, mama ada sebab dia nak beli dua lah. Hello. Hello. Lin Tian Ji lah. How about it? Jono biar lelaki orang lu, entah dia mau. Siapa tu le? Hello. Hello. Jono biar lelaki orang lu cari ya. Siapa biar tu lu kena kena biar ni ya le. Jono lenting bos semua zara lu. Jono lelaki orang biasa ni, kah zara ni lah. Hello, hello, hello. ฉันมาเพื่อจะมีอะไรฉันมาใส่ตัวแล้วเนาะฉันมาเพื่อจะมาดูดีเนี่ยนะเนี่ยฉันมาพิจารณาเลยเรื่องนี้ตอนนี้เราตีละมั้งบอฮัลโหล Sosok apa pun boleh nak jual cendol bahasa? Tubuh betul tak bahasa? Aku beli ni apa bahasa? So biasa tu tanya bahasa. Hey, ni dah. Tahu tu tu logan yang bikin apa ya? Minta leh tu tui je ni lu dah tahu ni apa siapa? Tak leh membeli dia, macam yang macam lokai lah. Mungkin ni ada pengusaha tu, pengusaha macam cik cik dua ratus ni ramai. Tak orang lain awal. Hei, tak suami tak leh tu cik ni macam ni. Ti ni macam ramai. Ti lebih orang bawa dia. Hei, tak suami tak ada kuda di cah mana. Tak tu siapa pun cik tu aku be. So lura tu ada tahu buat cik ame, tu ada tahu buat biswe lah ame, noda. Papi lu ramai. Oh, mimi tak leh mimi ya tu cik leh ya si cik lupa. ฉันจะมาในลูกจ้างที่บริการมีจุดซ่าหรอเต้ตัวจริงนะวันนี้แต่แม่เล่นเห็นยังไงหมอจมูกสวยอย่างนี้พี่รอจมูกฉันดีเปียสีดำมาเลยจมูกเจ้าฉันไปเรียนเนี่ยเลยเล่นเห็นจมูกเต้ชิมมี่เลยจังเรียนอะไรฉันไปดูเลสสุดาจะมาไม่ติวแค่มาไม่ติดเรื่องลูกเดียวไปรู้เรื่องวิจมาเชื่อมาเลย ฉันจะมาเพื่อเล่นในภาษาเปียวมาบอกเชื่อตาจะมาหน้าอวยรวยเลยบีจะมาวัดเดียววัวซาดีตัวหลังหาดาดี
ပဲဆိုင်ထိုင်တာတွေအားစားရှင်အသိနေတယ်။ရှင်ဘယ်သူပြောမှန်းဆိုတာလားကျွန်မမသိဘူး။အဲ့ဒါကောရှင်တရားရလား။မတရားမှန်းတော့သိပါတယ်လင်းထင်။ဒါပေမဲ့လင်းထင်တနေ့ကျရင်ကျွန်တော်အသိလာမှာပါ။အဲ့ဒါပဲနေတယ်။အဲ့ဒါလင်းထင်ကျွန်တော်အချစ်လာမယ်နေပေါ့။ရှင်Hello? Hello? Doctor, ten see that you. You need to be here. You need to be here. Hey! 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 အလုပ်စဘောဘာလို့တင်ထားလဲ။ငါတပြက်ဒါလေးနဲ့စောက်တော့မဲ့လား။ဒါသမီးပစ္စည်းတွေမဟုတ်ဘူးပေ။သမီးစီကိုမိတရားအမည်မဖော်ပဲပို့ပေးနေတာ။ဟေး။ဒီတယောက်ကအမည်မဖော်ပဲပို့ပေးနေဟုတ်လား။ဟုတ်တယ်ပေ။သူနဲ့ဘာမှမပြီးတော့ဘူး။ဘယ်လိုပြောပြဖြစ်သေးလဲ။ဒီလုပ်ရတာဘယ်လိုငယ်တဲ့လုပ်ခဲ့တဲ့လုပ်တွေပါသမီးရ။အဲ့တော့ဘသူဘယ်တော်မှမသိပဲလက်ဆောင်နဲ့ပို့ပေးနေတယ်ဆိုတော့ငါသမီးအောင်အဲ့ဒီလူဘသူလဲဆိုတော့မသိချင်ဘူးဟင်ဖေဖေတော့အဲ့လိုလုပ်ခဲ့ဘူးရဲ့ပေါ့ဒါပေါ်သမီးဖေဖေတော့လည်းပြီးချစ်တဲ့ကောင်မလေးတယောက်ကိုအဲ့လိုနီးတုံးပြီးတော့ပို့ခဲ့ဘူးလေသူ့အချစ်ကိုရခဲ့လားဖေဖေအကြောက်တော့ပေါ့သမီးဖေဖေပဲညံ့မှာအဲ့တယောက်ကတိတ်မမွေတော့မဟုတ်လားပါဘူးနော်ဟင်အော်သမီးရဲ့သမီးမွေကိုလည်းဖေရတကယ်ချစ်ပါတယ်ချစ်မပါဘဲနဲ့အိမ်တော်တစ်ခုဟာဘယ်ခိုင်မြဲနိုင်ပါ့မလဲသမီးရဲ့ဒါမဲ့လူတိုင်းလူတိုင်းမှာအချစ်ဦးဆိုတာတော့ရှိတတ်ကြစမြဲပဲလေသမီးဘယ်ပြည့်ချစ်သူရောအခုဘယ်ရောက်သွားပြီလဲဖေဖေကိုနာကြီးသွားလို့ဆိုပါတော့သမီးရဲ့အဲ့ဒါကြောင့်ဖေဖေတို့လွယ်ခဲ့ရကူလာဆိုသူလည်းအိမ်အောင်လို့ပါတယ်ကြသားသမီးတွေပါတယ်ရလောက်ရောပေါ့ငါသမီးတသက်ဆိုတော့ကြာလဲကြာယူလဲကဲပါသူရဲ့အကြောင်းထားလိုက်ပါတော့ငါသမီးရောအဲ့ဒီလိုသမီးကိုစိတ်ဝင်စားအောင်လုပ်နေတဲ့လူကိုသမီးစိတ်ထဲမှာဘယ်လိုဖြစ်နေလဲသမီးစိတ်ထဲမှာတော့တမျိုးကြီးဖြစ်နေတယ်ပြေပြေဒီလိုငါသမီးလေးရုပ်ကလည်းချော့အလုံးနဲ့အကင်နဲ့ဆိုငါသမီးကိုသဘောကျတဲ့ကောင်းလေးတွေအများကြီးရှိမှာပါပဲအဲ့ဒီတော့အဲ့ဒီတည်းကနေသမီးဘသူ့ကိုတန်တရားဖြစ်တယ်ဟိုသူမသိဘူးဖေဖေအမှန်တမ်းဝန်ခံရရင်တော့သူဘသူလဲဆိုတာကိုသမီးစိတ်ဝင်စားတယ်ဟိုနောက်ပြီးသမီးစီကိုလည်းသူဖုန်းခဏခဏဆက်တယ်ဖေဖေသမီးစီဖုန်းခဏခဏဆက်တယ်အဲ့တော့သမီးရေကူလောလောဆယ်သမီးနားမှာအနီးကပ်ထိတွေ့ဆက်ဆံနေရတဲ့တဲမှာဘာလို့ရှိလဲသမီးစဉ်းစားကြည့်စမ်းဟုတ်တယောက်တော့ရှိတယ်ဘေဘေဟိုသူ့နာမည်တက်ထက်တန်တဲ့သူ့ရဲ့အင်ကန်အောင်လားဆိုလို့သမီးစီမှာအပ်ထားတာလေသူ့ကိုကြည့်ရတာတော့တန်တဲ့ပြဿနာတစ်ခုမှမတွေ့ရဘူးဘေသာဆိုရင်တော့အဲ့ဒီတငယ်တော်ဖြစ်နေမလားမသိဘူးသမီးရ။ဘာလို့လဲဆိုတော့အခုလောလောဆယ်သမီးရသူ့အိမ်ကအလှဆင်ပေးနေရတာဆိုတော့သမီးရစိတ်နေစိတ်ထားသမီးရအကြိုက်တွေကိုသူကအနီးကပ်လေးလာခွင့်ရနေတယ်လေ။ဟုတ်ပါပြီ။အဲ့တော့သမီးဘက်ကလည်းအဲ့ဒီတငယ်လေးကိုပြန်ပြီးတော့လေးလာကဲခတ်ကြည့်ဖို့သမီးရနော်။သူဟုတ်တယ်မဟုတ်ဘူးဆိုတော့ဒီနေ့ကျရင်တော့အဖြေပေါ်လာမှာပါသမီးရ။လူပါပဲသမီးမာလူတစ်မျိုးပဲနော်မာပါလူတစ်မျိုးဟုတ်တယ်မဲ့နော်ရဲ့ဟောတရားရောက်နေတူတယ်ဆိုတော့မျိုးတော့ဖြစ်မှာမို့ဘောပုံစံမောင်ပုံစံနဲ့မကားပါမောင်ရဲ့လောက်ရတရားလဲသူများနဲ့တော့တူပါမို့ဘောစိတ်ကဘယ်လိုလဲဆိုတော့ကျွန်တော်ဥမာတစ်ခုပြောပြမယ်နော်ဒုတိယသေရှင်ရဖြစ်နေလို့သူ့အသက်ကိုမောင်းကယ်လိုက်တယ်ထားပါတော့။အဲမောင်းကယ်တယ်ဆိုတော့အဲ့ဒီလူသိစရာလည်းမလိုဘူး။မောင်းအသက်ခင်ပါဆိုပြီးတော့လည်းမောင်းထင်ပေါ်မကျော်ကြားခြင်း။
။ဟောကဲတင်းလို့ကဲလိုက်တယ်။ဒါပဲမောင်စိတ်ကပါနေ။မောင်ဖေဖေတို့နဲ့ပြေးတွေ့ကြနေတာမို့ရဲ့။ဒါနဲ့ပြေးလည်းမတွေ့ရသေးဘူး။ဖေတို့ကစီကန်းကြီးတယ်မာ။ဒါဆိုဒါပဲ။ထင်ကြပါရဲ့။မောင်လူကောင်မျိုးနဲ့နောက်မိဘရဲ့သဘောတူမှာမဟုတ်ပါဘူး။သဘောမတူရင်လည်းခိုးပြေးမှာပေါ့။ဟောလည်းအဲ့လိုပဲညှော်လင်းထားပြီးသားပါ။ဒီနောက်ရဲ့ဘာလဲဆိုမောင်လူကောင်ကိုဘောတူမှာမဟုတ်အဲ့လဲဆိုမအလုပ်တွေပါရင်လုပ်ဖို့ပါဖို့ဆိုတော့လက်စိတ်ပါမလို့ချင်တာမလို့ချင်တာကွာချစ်သူကိုချစ်ပဲချင်လို့ချင်တာအဲ့ဒီအချစ်ကိုအမှုပညာတစ်ခုလိုပဲစိတ်ထိတ်ထိုင်ခံစားနေချင်တယ်လောက်ကြာကျမလည်းချစ်တစ်ခုပဲလိုတာပါမောင်ရေကျမလိုအပ်စွမ်းမောင်မေမောင်မရှိလို့ဖြစ်ဘူးဒီလိုအိမ်ကအတင်းကျစေစေမောင်ကျမကိုပုံပြနေဒီတော့တကယ်လာရဲ့လို့လားဘာလို့မလိုက်ရရမှာလဲမောင်ရင်ခွင်ရကျမဘဝအတွက်မိခိုးရပဲမောင်မောင်တော့တကယ်ခိုးရဲ့လို့ဘာလို့ခိုးရအမီဘေးကပြန်လာဟမ်အဖေကမှန်တာပြောတာကိုပဲလိုချင်တယ်နော်လိန်နာညာတာကိုဖေလုံးဝမကြိုက်ဘူးကဲပြောသားဘလူနဲ့တွေ့ပြီပြန်လာအမီဘေးကပြန်လာတာလွှဲတော့ပြင်းငါမေးနေတယ်လေဘသူနဲ့တွေ့ပြီးပြန်လာတာလေ။တမီးမှရေစားရှိတယ်အေး။ဘာရလဲပြောလို့မရဘူးအားလုံးသိပြီ။ချက်ဆက်တိုးလို့မစိုးစားပါနဲ့။ငါစီစဉ်ထားတာကိုသိရကြည့်ရဲ့အခုလိုလုပ်တာလုံးဝအကွက်မလို့ဘူး။ဟုတ်ဘူးပဲတမီးပြောပြ။တော်ပြီ။ငါမသိတဲ့လူအပြောက်ကြောင်းလဲငါတော့မသိချင်ဘူး။စောနိုင်ကိုစစ်စားဖို့စောရနိုင်နဲ့ပဲလက်ထပ်ဖို့နေကောင်းနေမှာတဲ့လား။အဓိပ္ပာယ်မရှိတဲ့လူကိုလှုပ်ဆမ်းမှာမြေတဘောကလုံးအဓိပ္ပာယ်မဲ့သွားလိမ့်မယ်ညီမသမီးတမီးကိုငဲငယ်လေးတွေကအမေတို့ဘာတစ်ခုမှဟန့်ထားခဲ့တာမဟုတ်ဘူးနော်တမီးကိုစောရနိုင်ညမယူချင်ပါအောင်မမေရဲ့တမီးချစ်တဲ့သူကတမီးယူချင်တာပေါ့နှွေနာပြောလေကဲလေပါဟမ်တော်ပြီဒီနေ့ကစပြီးနှွေနာကိုအပြင်ပေးမထွက်နဲ့တော့ဘာသားမှလည်းငါမကြားချင်ဘူးငါစီစဉ်ခဲ့တာဘယ်တော့မှပြတ်သွားလဲဆိုတော့ထုံးစံမရှိဘူးကျမပြောရဲကျမရဲ့ချစ်သူပဲနင်းဆက်ຫນွေတဲ့ဒီမှာကျွန်တော်ချစ်သူနှစ်ယောက်ကြောင်းဖိတ်ခေါ်ပဲဘာလို့ရောက်လာကျွန်တော်အပြုံးနဲ့ပဲမိတ်ဆက်ရမယ်တဲနေတာစကားတိတ်ကောင်းကောင်းပြောတတ်တာမဟုတ်ဘူးဒီမဲ့ကိုလူချစ်သူရှိပြီးသားမိမ့်မှပဲတိတ်ပြီးဂယုစိုက်တာမဟုတ်ဘူးတွတ်သူချစ်သူရှိရလဲကျွန်တော်နဲ့မဆိုင်အဓိကဟောဒီကຫນွေနှောင်းမဟုတ်ဘူးလက်ထပ်ဖြစ်ဖို့ကအဓိကကိုဆိုင်ရနေရှင်ကျွန်မဘယ်တော့မှမညံ့စေရဘူးကျမမောင်ဝယ်ချစ်တယ်မောင်ဝယ်လက်ထပ်မယ်ကျမစိတ်အာရုံအားလုံးကမောင်စီမှာပဲရှိတယ်မောင်ကိုလည်းပြီးတခြားတယောက်ကိုကျမလက်မထပ်ဘူးကျွန်တော်လိုချင်တာလူကိုလိုချင်တာစိတ်တွေနှလုံးသားတွေကိုလိုချင်တာပေါ့လူကိုရရင်ပြီးပြီဟုတ်မရတော့တော့ဒီပြဟဲ့မင်းစီမှာငါအကျွေးတင်သွားပြီမစ်စောက်ကြည့်တယ်အဲ့ဒီအကျွေးကိုငါမရရအောင်ပြန်ယူမယ်ရင်းနှောင်းမိုးကမင်းစီမှာတင်နေတဲ့ငါရဲ့အကျွေးပဲဟဲ့妹妹当然记住你对大家有意义妹妹我们到了呢妹妹把我突然忘到马来大爷他的路会骗妹所以妹妹到我杀了也不要被打妹妹妹到他吃饭吃饭吃饭妹妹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 妹မမေကတော့အတ္တကြီးတဲ့သားကြီးမမေကလောဘလည်းကြီးတယ်မိသားကမမေကတခြားသူနဲ့မျှဝေပြီးမချစ်နိုင်ဘူးအဲ့တော့သားကမမေထက်ပိုပြီးသူ့ကိုနေရာပေးမယ်ဆိုရင်မမေကတော့ကိုယ့်ကိုယ်ကိုတတ်သိပြမှာပဲနော်ဆွေးချပါမမေသားကအနေနဲ့မမေတို့ပြင်ဆင်ရပါမယ်မမေမင်းလည်းပတ်သက်မှာလေကျမအမြဲတမ်းဒုတိယပဲနော်မ
มีมีเนี่ยเนาะไม่ใช่มาเนี่ยเนี่ยมองบ่มามีมีเดียวเท่าไหร่ใช่ล่ะจม้าแล้วดูรูปมาเป็นเนาะมาอภิตะคู่ตะมีตะคู่บ่ามาลั่นต่อไม่ปูบ่าวโหจม้าชินชินเนี่ยตะโบเนี่ยเปียวนี่ล่ะบ่ปูมาเอาอยากขม้าโหอมีเตียวดูเว้ยฉิฉินน่ะบ่าม้องมีอ่ะเล้งโหฉิบ่าแล้วเนี่ยม้องเปียวป่ะไล่เองดิเล้งเต้อั้นออกมาหึอะไรแล้วม้องเล้งโหม้องมีกูน่ะอิ่มด้วยแกล่ะหึเนี่ยล่ะ ติดต่อได้แมงกะลีติดชอบีติดทําแม่ได้แมงกะลีสุบิ้วเล้นหนอกกูไล่ผู้มิมีกูดาเว้ยหม่องอ้าพี่อ้าเมียลุกขึ้นดาเนี่ยฮะอ้าวเสียไปเนาะเล้นสิโอเล็ดส่องปิสิลียောင်ปูไปกระเดใส่กูอ่ะเลยมิมิใส่กูเว้ยอ้าวมิเมียตะมิ้วบ่ล่ะตายังลงตายยะไก่ซ่ามาเนาะซีเซนจွญญ้าไปนี่ดาสรเนาะหม่องโหเล้นโหฉิกแก่ดาย่อมองตะเก๋ฉิกแก่ดามาหอกยะล่ะ เนี่ยมองตะเก๋ฉิกแก่ดาบ่เลยเนี่ยเนี่ยวันนี้มิมิปะไล่เตนนี่กะมาซวยเล่นแก่ดามิมิคั้นโหลไล่ได้สู่อีเมะเลยมองกูดาเนี่ยมิมิเนี่ยโหฉิมิแก่ดาบ่จม้าม้าเมเมเนี่ยตุ้ยฉินเลยมองเนี่ยเปียวๆดาบ่ละกัวดาแม้มิมิอ่ะอะคู่ชะชินตุ้ยบ่มะรู้ได้อูเด้ฉิตู่บัวโหลุ่ยละแผ่ตั้งจะบ่อูเนี่ยซ้านเนาะซ้านแม่เนาะจม้าวอตุตาจิตู่เปียใส่ဝင်ษาหมู่ชื่อยะล่ะ ရှိတာဝင်လေမမေကလင်းကိုတိတ်စိတ်ဝင်စားခဲ့တာစိတ်ဝင်စားနေတွေ့ချင်တာမှာအပေါ်မှာလေတနေ့တော့တွေ့မှာပေါ့ကွာမောင်လည်းမမေကိုပြောပြထားပါမယ်မမေလည်းမနေနိုင်ပါဘူးလင်းကိုတွေ့ချင်ပါပါမောင်မမေနဲ့ကျမကိုပြင်းပြထားတော့စိတ်ထဲမှာမကျင်ရတာအမှန်ပဲမောင်မမေကိုကျမတိတ်စိတ်ဝင်စားတယ် ฮัลโหลฮะแกตะแท้เนี่ยสกาပြောจินรู้ป่ะရှင်อ๋อตะต้าเยชูนี่เลยบดุเมียแล้วกวยอันนี้จม้าลิ้นเทนจีป่ะอันนี้อ่ะตะแท้ยังไม่มีทินเนาะจม้าอันนี้เนี่ยลูจินตุ้ยผู้ชินนี่ล่ะตะแท้อ่ะเลยอันนี้จองตะคว้าพอเปาะตัดลุ้นๆป่ะนี่มองลิ้นเทนจีโซดาตะต้าเนี่ยตะเงินจินน่ะบดุไม่ปัดตะเนี่ยจม้าตะแท้ตันเยชิตุลิ้นเทนจีป่ะอันนี้ตะแท้ပြောတော့อันนี้อ่ะจม้าก็ก้องตีเลยสุโลป่ะ ตมี่มาเพิ่งเปล่าตัดชื่อเลยเฮ้ยเพิ่งเปล่าตัดชื่อแค่ทุซันลงแกบานาตะเนี่ยเปล่าซะหมอโหตมี่มาชิตุชินี่บ่เว้ยเฮ้ยตมี่มาชิตุชินี่บ่ฮ่าๆๆมะห่มมาลอยอตมี่ชิตุสรว่าตมี่โหไปเฮลี่ดิลงไปตมี่ไม่ติดอย่างเล็ดส่องนี่ปู่ปีนี่แหละกองนี้เว้ยมาเอาได้เว้ยโหตมี่เนี่ยเป็นเนี่ยปนเล่นเลยสุบิ่มแม้กูแก้ซ่าไปมาตมี่ญาติน่ะปู่โลบา ตุ้มเนี่ยเป็นเนี่ยปนเล่นเลยสุบิ่มแม้กูแก้ซ่าไปมาตมี่เนี่ยตัวเนี่ยฉิบไปแล้วงาล้อมมาชิดตัวไปเว้ยตมี่เนี่ยตัวเนี่ยฉิบไปแล้วงาล้อมมาชิดตัวไปเว้ยตมี่เนี่ยตัวเนี่ยฉิบไปแล้วงาล้อมมาชิดตัวไปเว้ยตมี่เนี่ยตัวเนี่ยฉิบไปแล้วงาล้อมมาชิดตัวไปเว้ยตมี่เนี่ยตัวเนี่ยฉิบไปแล้วงาล้อมมาชิดตัวไปเว้ยตมี่เนี่ยตัวเนี่ยฉิบไปแล้วงาล้อมมาชิดตัวไปเว้ยตมี่เนี่ยตัวเนี่ยฉิบ
ตะมี้တော့စိတ်ရခံစားချက်နဲ့ပဲဆုံးဖြတ်တာကောင်းတယ်အဲ့တော့တမီးကောင်လေးဘယ်သူပတ်သက်တယ်မှာပဲပဲအင်းဒါပါတော့အဲ့ဒီကောင်လေးကိုဖေဖေတွေးရအောင်အဲ့ကိုအလေခေါ်လိုက်လေတမီး ဖေတကယ်ပြောရလားဟင်ကဲပါကျွန်တော်တက်ထက်တာမှာအန်ကေအေးတက်ထက်တက်ဟေးဒီမှာအန်ကေတမီးကမောင်ကြီးရဲ့လက်ဆောင်ပစ္စည်းတွေကိုဇပွဲပေါ်မှာတခန်းတနာခင်းကျင်းထားကြတယ်ဟာ
มองอยู่ตุ้ยจริงเลยนะมองอยู่ลูกเจ้าแก้ไขว่ามองอยู่ลูกสาวจะเดียร์เราทำไมอันแก่ตั้มเย็นน่ะลูกสาวเต้เต้ที่รอดาวไว้กว่าไม่รู้คิดลุงไงเดียร์ไอเดียจิจูว่าเลยกว่าพี่พี่อะไรอ่ะตุ้ยเดียร์ลูกทำนี่เนี่ยฮะตุ้มไม่มีไอเดียตุ้มยังเชื่ออยากพูดด้วยตุ้มไม่มีไอเดียไอเดียไปแค่ได้เลยอ่ะเท่าไหร่ล่ะถ้าสมมติมองอยู่ไม่มีเราอากูอะไรไป เอ้ยกว่าอะไรพี่เจ้าจะดันสุดอังเกอร์เราเนี่ยเงี้ยมือเปลี่ยนยังไงเนี่ยทำไมอังเกอร์เราอะไรดีรู้เว้ยกว่าอังเกอร์ชิดตัวยาวด้วยตัวมันตีเอาเล็กสาวเนี่ยเต็มกูปูบีปูบังเกียร์ถ้าทำให้อังเกอร์ไม่รู้จะเราจะคู่ตามไปที่ไหนเนาะอังเกอร์เลยวิ่งเนี่ยพี่เนี่ยว่าตัวนั่งลงน่าเลยยาวเหมือนเกล้าเฮ้ยว่าตัวนี้เฮ้ยว่าแกเนาะสักคำสักมองยังไม่สวยตัวเราเนี่ยไม่เจ้าหนุ่มไปอังเกอร์เปียบจะเบาจะน้องไม่มีนะเมี
ဒီဘီနဲ့မိမိကတော့ကျွန်တော်ငငယ်လေးကပါရှင်းပြစေပေးကြတော့ပါ။ဧကွာမောင်ရင်ဒီနေ့ဒီချင်းအစပြီးအန်ကဲအိမ်ကိုအချိန်မရွေးဝင်နိုင်ထွက်နိုင်တယ်။အန်ကဲအမြဲတမ်းတကားဖွင့်ထားမယ်ဟုတ်ပလား။ပြီးတော့အန်ကဲသမီးလေးကိုလည်းတကယ်မျက်မျက်နှုတ်နှုတ်နဲ့ကျင်နာပါကွာ။အေးဒီနေ့မှအန်ကဲကမောင်ရင်ကိုယောက်ျားချင်းတတိပေးတဲ့စကားလေးတစ်ခုလို့ပြောချင်တယ်ကွာ။ဟုတ်ကဲ့ပြောပါအန်ကဲ။အေးအဲ့ဒါဘာလဲဆိုတော့ဘဝမှာဘယ်တော့မှနောင်တမရခြင်းယင်ကိုသိချစ်တဲ့ချစ်သူနဲ့ပတ်သက်ပြီးလွဲချော်မှုတွေမဖြစ်စေနဲ့ကွာအန်ကဲဘဝမှာအကြီးအမားဆုံးလွဲချော်မှုဟာအန်ကဲချစ်သူနဲ့အရေးတကြီးချင်းဆူထားတဲ့ချင်းဆူချက်ကိုအန်ကဲဘက်ကလွဲချော်ခဲ့တာပဲအဲဒီလိုလွဲချော်မှုမျိုးမောင်ရင်တို့သမီးတို့စီမှာမဖြစ်စေနဲ့ကွာနော်အငယ်ခဏလေးနော်ဟာကြီးလောက်ပါတယ်ဖီးအတူမိစရာပဲနေမှာဟာလာအားလိုက်တာအငယ်ကျွန်တော်အငယ်နဲ့စကားအများကြီးပြောချင်နေတာအခုကမမေးကိစ္စပေါ်လာလို့ကျွန်တော်ပြန်မွေးပြပါအောင်နော်။နေကောင်းပြီသား။တာလင်းဖေဖေနဲ့တွေ့ခဲ့တယ်။ကြပြောပါအောင်တာရပါပြောကြ။လင်းဖေဖေကလေအရန်ခင်မကောင်းလားအမေရဲ့။တာကလေတင်းရင်တင်းဆက်ဆန်တယ်။ပြီးတော့လေလူငယ်တယောက်တော့အရန်ပွင့်နေတာအမေရဲ့။ဘလောက်ပွင့်နေလဲဆိုရင်လေသူငငယ်ကသူ့ချစ်သူကိုဘလို့ပိုးခဲ့တယ်ဆိုတာအစပြန်ပြောပြလားမေရဲ့လကကလေးကလေးဟုတ်တယ်မေရဲ့တေးချစ်သူရဲ့ကားနဲ့အတိုက်ခံတေးချင်းအောင်ဆုံးပြီးတော့လေဝိညာဉ်ပုံစံမျိုးနဲ့အဲ့ဒီမေကလေးတော့ကတစ်ခေါက်ခေါက်လိုက်နေခဲ့တာတဲ့ဩနေဦးမေရဲ့တခုကြံနေတယ်သူလဲသားလိုပဲအဲ့ဒီမေကလေးမသိအောင်လက်ဆောင်လေးပို့ပေးခဲ့တာတဲ့ဟုတ်ပါပြီဆက်ပါအောင်တိုင်းစကားပြောရတာတော့တော်တော်ပြောဖို့ကောင်းတယ်မေရဲ့သူ့တမီးရဲ့ချစ်သူတယောက်ကိုလဲလေตัวต้าเดียวรู้ขึ้นไหนมันอเส้นนี้ชื่อนี่แหละปုံမျိုးပဲเมียนอกี้อย่างแรกขึ้นหมู่กองล่ะงูท้ายเมียเปียวมาต้าเองเพียๆเปียวมาเมียหน้าถองนี่เหรอต้าเดียวแท้ลุเปียวนี่ล่ะโหเนี่ยอ่ะเมียเนี่ยตุ้ยจริงนะโหแต่แม้เมียตะบอมาอะตึ้งแจต้าไม่ต้องสู้บ่าวเมียตุ้ยจริงใสชิมามาเออไม่ตื่นจริงเลยตาบาจ้องจ้องมาတော့မဟုတ်ဘူးအချိန်မတန်သေးဘူးလို့မိမိထင်တယ်လေသူတို့ဘက်ကတော့ตาကိုကြိုးစိုးပြီးတော့ตาကိုလက်ခံတွေ့တာတော့ဒါသူတို့အပိုင်းပေါ်ตาရင်ตาကိုတတ်မိုးထားတဲ့မိခင်တယောက်နေနေဆိုရင်စောသေးတယ်လို့မိမိထင်တယ်ကွာဟုတ်ကဲ့ပါမိတို့မယ်ပြောထားပြီးသားပဲ။ကဲ။ဒါဆိုလေးနဲ့မှလည်းခုလက်ထပ်ပါ။အားလုံးလည်းထမ်းနေရမှာလည်းမဟုတ်ဘူး။မောင်ကပြန်ဆုံးတဲ့ဆိုလဲလက်ထပ်နေတယ်။ပြရလား။တကယ်။နင်းတကယ်ပြောရလား။ဆိုင်လိုက်လေ။
ျမမောင်ဘယ်လောက်ထိချင်လဲဆိုတာမောင်သိစမ်းမယ်ဒီပါလေနဲ့မောင်လည်းတော့အရင်ချပါကဲပြောပါအောင်တားတို့တမီတို့ဘလို့စီစဉ်ထားကြတယ်ဟုတ်မမေကိုဖွင့်ပြောပြီးတာနဲ့ဒင်းနဲ့မမေကိုယင်းနေတော့အရင်ဆုံးစုံပေးမလို့ပါပြီးမှအန်ကဲစီမှာကျွန်တော်လူကြီးဆောင်အောင်လည်းလာရောက်တောင်းရမှာမယ်ကျန်တာအားလုံးကတော့လင်းဖြစ်စေခြင်းတဲ့အတိုင်းကျွန်တော်စီစဉ်ပေးပါမှာ။အော်ဒါဆိုမောင်တက်ထက်မေမေနဲ့တမိနဲ့အခုတည်းမဆုံးဖြစ်ကြသေးဘူးပေါ့။အဲ့ဒါကျွန်တော်ရဲ့ချွင်းချက်ပါအငယ်။အခုချိန်ထိနင်းနဲ့မေမေကိုကျွန်တော်မတွေ့ပြရသေးဘူးဖြစ်နေတယ်။မောင်တက်ထက်မေမေကတမိကိုမတွေ့ချင်တာမျိုးလား။အဲ့လိုမျိုးလည်းမဟုတ်ပါဘူးအငယ်။ဟိုမေမေကကျွန်တော်နဲ့လင်းနဲ့လက်ထပ်ဖို့တည်ကြတော့မှတွေ့မယ်လို့ပြောထားလို့ပါ။အေးပါထားလိုက်ပါ။ဒါနဲ့မောင်တက်တက်ဒီကနေအိမ်ကိုတက်ပြန်ပါလား။ဟုတ်ကဲ့အငယ်။ဒါဆိုခဏပါနော်။ဟာအိမ်ရောက်ရင်မောင်မမီကိုဝေးပြအောင်မြည်ကြည့်စမ်း။ဘေဘီနဲ့မောင်မမီရဲ့ကြမှာတခုခုတော့ရှိရမယ်။ဟုတ်တယ်နော်။မောင်နဲ့မမီကိုမြည်ကြည့်ရမယ်။ဒါမဲ့မမီကိုမြည်ရမှာခက်လက်လက်ပဲ။မေးပြမေးလိုက်စမ်းမအောင်ရဲ့လေးလေးလေးဖေဖေကိုရအောင်မေးကြည့်မယ်မေးလို့မရဘူးဆိုရင်တော့ဖေဖေနဲ့မောင်မီမီရဲ့ကြမ်းမပြဿနာတစ်ခုခုတော့ရှိရမှာတော့လာလာလေးကဲမတ်တက်ထိုင်ဒီပန်းစည်းလေးကိုအန်ကေကမင်းမေမေအတွက်လက်ဆောင်ပေးလိုက်တယ်လို့ပြောလိုက်ပါကွာနော်အဲ့ဒါကမိတော်ဝင်လာဟုတ်ပါဦးမိမေရဲ့မိမေအတွက်ဆိုပြီးမင်းရဲ့ပေးဦးညင်းစက်နဲ့လက်ဆောင်ပေးလိုက်တာဘာသဘောနဲ့ပေးလိုက်တာလဲပန်းဒါမိမေနာမည်ပြောပြလိုက်တော့မင်းရဲ့ပေးကသူ့နဲ့ခင်မှုပါတယ်တဲ့ပြီးတော့မင်းကသူ့တမီမန်းဆိုတော့မင်းသိလားတဲ့အဲ့တော့ဒါကဘယ်လိုပြောလိုက်မိမေမသိဘူးနော်ဒါပြောလိုက်ပါလေဒီတော့ဒီလိုမှန်တာတည်ရင်ဘယ်လိုသဘောထားမယ်ဆိုတာလဲသိမှတ်ကြည့်ကြတယ်ဘယ်လိုပြောလဲဒါပဲလားဟုတ်ကဲ့ကျန်တာတော့မပြောတော့ပါဘူးဟောတားပြန်ကလေးနဲ့စကားတူပြောတယ်မိမိကျင်းတဲ့ဒီတောင်းမှန်ကိုသူ့ရင်ပါကိုဖွင့်တာပါတောင်းမှန်နေဆိုတာစော်ကားတဲ့သူတွေရဲ့လုပ်ပါခေတ္တထားပါတော့လေအခုတားနဲ့သူ့သမီးเนี่ยယူကြမှာလားမင်းတို့ကပါတော့ဟုတ်ကဲ့မိမိဘောတူတယ်မဟုတ်လားဘောတူတယ်မတူဆိုတာကောင်မလေးကိုစကားပြောကြည့်အောင်မေအဲ့တော့မင်းကောင်မလေးအိတ်ခေါ်လာပေါ့မမေတကယ်ပြောလာလိုက်ကျမလင်းထင်ကြည့်ပါအန်တီဖေဖေကအန်တီကိုဒီပန်းချင်းလေးလက်ဆောင်ပေးခိုင်းလိုက်လို့ပါအန်တီကသက်ခွာမကြိုက်ဘူးဟာ sorry ပါအန်တီအန်ဒီတခါမကြိုက်မှန်းတမီးမသိလို့ပါဟုတ်လာဖက်စနေနေ့ကြရင်လေအန်ဒီကိုထမင်းစားပြန်ပေးပြရစင်နော်ဖေဖေနဲ့လဲဆောင်စီချင်းလို့ပါအန်ဒီမလာနိုင်ဘူးတမီးတမီးဖေဖေနဲ့အန်ဒီမတွေ့ချင်းပြီးတော့တမီးကိုတလက်စားရဲပြောလိုက်အောင်မေအန်ဒီကတော့တောင်းဦးတမီးနဲ့တော့ဘူးထောဖြစ်လို့လေဆိုတော့တမီးကတမီးဖြစ်တမီးဖြစ်နေတာအန်ဒီဘယ်လိုပြောလိုက်တာလဲအန်ဒီကသားကိုတမီးနဲ့သဘောမတူနိုင်ဘူးလို့ရိုးရိုးလေးပြောလိုက်တာအန်ဒီကျမမိဘဘာနဲ့တာဖြစ်ပြီးသားအန်ဒီသဘောမတူဘူးဆိုရင်အစကတည်းကခေါ်မတွေ့နေပေါ့အခုလောအကွက်ကြကြနဲ့စီစဉ်လိုက်တာတော့သိပြီးရက်ဆက်လို့မတယ်အန်ဒီလေမမဘာလုပ်နေရလဲကိုတောင်းမှလည်းမင်းစိတ်တွေအများစိတ်လှုပ်ရှားနေတယ်နော်ကိုအိမ်ပြန်လိုက်ဖို့မယ်လေကဲသွားတာအိမ်နေရရောက်ပြန်ဖို့ပြန်လာဒီမှာအန်ဒီဒီစကားတခုတည်းတည်းအန်ဒီအနေရလိုက်ပြီလို့မထင်လိုက်ပါနဲ့ကျွန်မအခုလိုခေါ်ပြီးအချက်ခွဲခဲ့တဲ့အတွက်အန်ဒီနောက်တားရရအောင်ပါပါရရင်လည်းတခုခုအနှုတ်ခံရတဲ့အခါကျရင်အဲ့ဒီခံနိုင်ရင်ရှေ့အောင်ပြင်ဆင်ထားပါအဲ့ဒါစိတ်ခေါ်တာလား
ှုံးသွားလိမ့်မယ်။အန်ဒီကသားကိုပိုင်။နှစ်20ကျော်လောက်ချစ်လာတဲ့အမေနဲ့မနေ့တနေ့မှ3လလောက်တွေ့တဲ့သူနဲ့ရှင်ဖို့မကြိုးစားနဲ့တည်း။အန်ဒီကတနာလို့ပြောတာပါ။တွောင်းအောင်လာပါ။ရှင်မေမေတီလုံးလုံးလို့ရှင်နဲ့ကျွန်မတို့ပြတ်မြေထလာမှာ။ကျွန်မမောင်လုံးဝမဖြစ်ဘူး။ရှင်မေမေဖြစ်စေချင်တယ်လို့ဘယ်တော့မှမဖြစ်စေရဘူး။မောင်ကျမချစ်တာပိုင်ဆိုင်ဖို့အတွက်ပဲအဲ့တော့မောင်နားလဲတယ်ဗျာမောင်နားလဲပါလို့ကွာမင်းတို့မောင်ဘယ်လောက်ချစ်တယ်ဆိုတော့မောင်ကမောင်ပဲသိတယ်အခုကမင်းမင်းနဲ့လင်းညမှာနားလဲမှုတခုလွဲတော့တာပါအဲ့တော့မောင်ပြိပေးပါမယ်မင်းတို့လည်းစိတ်မစင်ရဲစေချင်လင်းကလည်းစိတ်ချမ်းသာစေချင်ဒါပြန်ပြောင်းလာပါဘေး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 妈妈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 妈သမီးရောလည်းပါဆိုင်လို့လဲမတရားဘူးသမီးတော့တင်တော့တင်တော့ဟာကျွန်တော်တော့မှန်တယ်သမီးကလည်းပဲကျွန်တော်လုံးဝမတင်တော့ဘူးတကယ်ကျွန်တော်ကြက်ရည်ပြတော့ပြပါရဲ့ကျွန်တော်ကတော့မရှိပါဘူးဆံတော်တော့တဲ့ဒီကိစ္စမင်းနဲ့မဆိုင်ဘူးဒါမင်းမမေ့တဲ့အငယ်လေးဖြစ်ခဲ့တဲ့ကိစ္စလေမင်းတို့ဆိုင်ကဲသမီးအေးတမီးစိတ်ကိုရှော့ပါသမီးဟုတ်ပါသမီးတို့နဲ့မဆိုင်ပါဘူးသမီးတို့လူကြီးချင်းဖြစ်တဲ့ကိစ္စတမီးစိတ်ကိုရှော့စိတ်ကိုရှော့တိတ်မုန်းနဲ့ဒီကိစ္စပေးဝင်ရှင်းမှဖြစ်ပြေလည်မဲ့ကိစ္စပေးရှင်းမယ်ဟုတ်လားနော်သမီးတိတ်တော့ပေးရှင်းပြီနော်ကဲအဲ့တော့မတတ်ထည်အင်္ဂါမင်းမမီနဲ့တွေ့ကျင်တယ်ကွာမင်းနဲ့အငယ်တစ်ခါလေးလိုက်ခဲ့မယ်မင်းမေကိုအငယ်ဆက်မယ်အကျွေးကအခုချိန်ထိမကြည်သေးပဲဘူးအဲ့ဒီအကျွေးကြည်မှာမင်းတို့လူငယ်ချင်းကိစ္စအဆင်ပြေမှာအငယ်မင်းမေကိုလိုက်တွေ့မယ်ဘာတွေဖြစ်ခဲ့တယ်ဆိုတာတော့မင်းတို့နောက်မှအေးအေးရှင်းပြမယ်ကွာကဲသမီးစိတ်ကိုအေးလာမနသမီးတို့ကိစ္စကိုပြည်လည်အောင်ခုပြီးရှင်းပြမယ်ဖေကတိပေးနော်ဒီတော့မေဟေးဘယ်မိသားလေးပြန်လာလဲဟုတ်ကဲ့မေဘာမဖြစ်နေလဲအောက်မှာလင်းတို့ဖေဖေပါလာတယ်မေပါလာလောက်တာလေမမေကိုတွေ့ချင်တော့တဲ့ပြီးတော့မမေကိုလည်းတောင်းမှန်းချင်တော့မတွေ့ချင်ဘူးမမေတွေ့ချင်ဘူးသားမမေကြားလည်းမကြားချင်ဘူးသားရဲ့တော့အာနာစရာကောင်းပါနဲ့မေရဲ့ခဏတော့ဖြစ်ဖြစ်တော့ဆင်းတူလိုက်ပါနော်မမေလုံးဝမတွေ့ချင်ဘူးသားဘာဖြစ်မေရဲ့ခဏတော့တော်ပြီသားမပြောနဲ့တော့ကဲသွားပြန်ခိုင်းလိုက်တော့တွေ့ကြင်မှုတဲ့မမေအခုလိုဆိတ်လို့ရှာတာမျိုးတဲ့ကျွန်တော်တခါမှမတွေ့ခဲ့ဘူးအငယ်ကတော့သူနဲ့မတွေ့ပဲမပြန်ချင်ဘူးမောင်တတ်ထက်သူနဲ့တွေ့ပြီးမှကိုပြန်မယ်မတွေ့မချင်းစောင့်ကြည့်တယ်ဘယ်ချိန်ထိစောင့်ရစောင့်ရကွာအဲ့အတွက်မောင်အငယ်ကိုနားလည်ပေးပါမောင်ရင်နဲ့သမီးအတွက်အငယ်တလောက်တော့ခေါင်းမာလိမ့်မယ်မောင်ရင်အငယ်ကိုစိတ်ဆိုးနေဆိုး
ရဲတိုင်ချင်တဲ့တိုင်တော့ကွာအန်ကေကတော့မင်းမေမေကိုတောင်းပန်ပြီးမှာပဲပြန်မယ်လို့ဆုံးဖြတ်ချက်ချတာတယ်သူဘာဖြစ်ချင်လဲဘာတွေလောက်ချင်တယ်လဲအန်ကေဘက်ကလက်စင်းခံပေးဖို့အသင့်မှာလည်းမင်းမေမေကိုပြောလိုက်စမ်းပါကွာအန်ကေကနာကြီးနေတာတွေတစ်ထက်လောက်လျှော့ပြီးအန်ကေကိုစင်းတွေ့ဖို့တောင်းပန်ပေးပါကွာနော်အဲ့ဒါဆိုတော့ ကျွန်တော်ထပ်ပြောကြည့်ပေးပါမယ်အောင်ရယ်မင်းကမိမိနဲ့တွေ့တဲ့အထိစောင့်မယ်လို့ပြောနေတယ်။ကားလေးနင်းအောင်ပြန်မယ်။ ကာလေးနင်းအောင်ပြန်မယ်ခန္ဓာလို့ဆင်းတွေ့လိုက်ပါလားမင်းလင်းပြီဗျာမမီးနဲ့မတွေ့မှရှင်ပြန်မှာမဟုတ်ဘူးမင်းမပြောစရာစကားလုံးကိုမရှိတော့ဘူးသားမမီးနာကြီးခံစားခဲ့ရတာတွေကဖွဲ့နှက်စရာစကားမရှိဘူးငါသားဒါတွေကမင်းတို့မသိပါဘူးကွာတောင်းပန်လို့ရတယ်မျိုးမဟုတ်ဘူးလေမမီးပြောချင်တာကြီးပြေးသွားအောင်ပြောပြလိုက်ပါလားမင်းမရဘူးတားရဲ့ပြောခွင့်ရရင်လည်းမမီးရှင်နဲ့မှခြေသွားမှာမဟုတ်ဘူး ဖြစ်နေပြီလမ်းပါအခုထိလည်းပြန်မလာသေးဘူးရှာနောက်ကြနေပြီမမေကအခုထိအန်ကေကိုဆင်းမတွေ့တယ်ဦးလင်းရဲ့အန်ကေကလည်းအရာရအောင်တွေ့မယ်ဆိုပြီးအခုထိထိုင်ဆောင်နေတော့မယ်မောင်လည်းပါဆက်လို့ရမှာမသိတော့ဘူးခင်ဗျာအဲ့ဒါမှမရှိဘူးမောင်မမေမှာလည်းခါတင်နေရတာလေဘေးကိုဖုန်းပေးလိုက်
ဘယ်မှာရာရာပြန်ခေါ်မယ်ဒီနေ့အပြုတ်ရမ်းနေတယ်ပြောသမီးဖေဖေဒီလိုလုပ်နေတဲ့ဟာတွေကသမီးရဲ့ကုန်သိက္ခာနှိမ့်ချလို့သူဖြစ်နေပြီဖေဖေအဲ့တော့တောင်းမှဘူးလို့လို့လားဖေဖေပြန်လာခဲ့ပါဖေဖေအခုပြန်လာခဲ့ပါဖေပြန်လာမှာပေါ့သမီးသားရတယ်။ဟုတ်ကဲ့။ဒါမိမိအပေါ်မှာနားမလဲတာတွေ၊တည်ကျင်တာတွေ၊မေးကျင်တာတွေရှိမှာပဲသား။မိမိရှင်းပြမယ်။အဲ့ဒီဦးနှင်းဆက်နေတဲ့မိမိနဲ့ကငယ်တော့ချစ်သူတွေဖြစ်ခဲ့ပြီသား။ဒါရဲ့ဖဖိုးနဲ့ဖွားဖွားကမိမိကိုလုံးဝသဘောမတူဘူး။ကျွန်တော်တို့အမြန်ဆုံးလက်ထပ်ကြတော့မယ်အင်ကေ။ကောင်းတာပေါ့။မောင်နှံနိုင်သဘောပါပဲ။အင်္ဂရုလူကြီးချင်းရဲ့ရွေးပြီးလောက်ကြတာပေါ့မယူဘူးမယူဖေးလုံးဝလက်မထနိုင်ဘူးသူလုံးဝမယူဘူးဒါပေမဲ့မိမကသူ့နောက်လိုက်ပြေးဖို့အထီအောင်ကိုမိုက်မိုက်မဲမဲဆုံးဖြတ်ခဲ့တာအဲ့ဒီနေရာများဆုံးမိုးရီကတဲတဲမဲမဲရွာနေတာပေါ့
ရဲ့ ဖဖို့ တေးလို့ မျောပါ တန်းရာ နေနဲ့ မမေ တွေ့လိုက်ရတော့ မမေ တိတ်ကို စိတ် ထိခိုက် သွားတယ် တားရဲ့ မမေ ကိုယ်တိုင် လည်း မိုးရေ ထဲမှာ စောင့်ခဲ့ရတဲ့ တန် နေနဲ့ ဘလူး လည်း ဖြစ်ခဲ့ရတာပဲ အဲ့ဒီကလေးက မမေ သူ့ ကို တိတ် နာကြီးခဲ့တယ် တား तू ကတော့ အခွင့်ရေးရရင် ရတယ်လို့ မမေ ကို တောင်းမှမို့ ကြိုးစားတယ် ကျွန်တော်ကလည်းပြန်လို့မရဘူးဟုတ်ကဲ့လို့မရရှင်းတော့မှာရောလားဖြစ်နေရှင်းပြတော့ဟုတ်ကဲ့ဟုတ်ကျွန်တော်တောင်းမှာပါ တန်လည်းမကြားချင်ဘူးသူ့ကိုလည်းမတွေ့ချင်ဘူးတားရင်အဲ့ဒါဒီနေ့ထိပဲဆိုပါတော့အဲ့ဒီချိန်ကစပြီးတားဖို့ဖို့စီစဉ်ထားတဲ့အတိုင်းပဲတားဖေဖေမေမေယူလိုက်ရတယ်တားတိတ်မကြပါဘူးကိုနှက်ဆက်ကလည်းတစ်ချီတစ်ချီကြောက်ကိုကောက်ယူသွားတာပါပဲအဲ့တော့တားစဉ်းစားကြည့်လေဖဖို့ကသဘောမတူဘူးဆိုတာတွေကိုသူစိတ်နာပြီးတော့မေမေကိုလည်းစားချေတာပဲဖြစ်ရမှာပေါ့မေမေကတော့ရှင်းရှင်းပဲပြောမိတာမေမေခ
ਨੇ ਤਾਂ ਨਾ ਲੈ ਯਾ ਮਮੀ ਆ ਤਾ ਪੋ ਮਾ ਤਿਆ ਯਾ ਲਾ ਤਾ ਮਮੀ ਦਾ ਸੇ ਚਨਾ ਮੈ ਸੋ ਤਿਆ ਯਾ ਮਰੀ ਆ ਜੋ ਮਸ਼ੀ ਬਾ ਮਮੀ ਯੇ ਤਾ ਤੋ ਤੋ ਮਮੀ ਸੇ ਚਨਾ ਹੁਆ ਠੀਕ ਆ ਵਾ ပြောစရာမရှိတော့ဘူးလားဖေဖေ။ငါသမီးကဘာကိုသိချင်တာလဲ။သမီးအကုန်သိချင်တယ်ဖေဖေ။ဖေဖေနဲ့သမီးကြမှာဘာမှလုပ်ဝက်ထားတာမရှိဘူးလို့သမီးထင်ခဲ့တာ။ဖေဖေလုပ်ဝက်ထားတာတွေအကုန်လုံးသမီးသိချင်တယ်။ဖေပြောချင်တာမှာပြီလေ။ သမီးတည်ကျင်တာလေဖေပြောပြပါမယ်။ဒါမှသမီးဖေဖေကိုဂတိတစ်ခုတော့ပေးရလိမ့်မယ်သမီး။အခုဖေဖေပြောမဲ့အကြောင်းအရာတွေကိုမောင်တတ်ထက်ကိုသူ့အမေကိုပြန်မပြောပါဘူးဆိုတဲ့ဂတိသမီးပေးရလိမ့်မယ်။စိတ်ချပါဖေဖေ။သမီးဂတိပေးပါလေ။ ကျေတော့သမီးတို့မောင်တက်ထတ်တို့ထင်တယ်လို့ဖေဖေနဲ့နှွေနောင်မအူနေတာတချင်ကချစ်သူတွေဖြစ်ခဲ့ကြတာမှန်ပါတယ်သမီးရဲ့ဖေဖေသူ့ကိုတိတ်ချက်ခဲ့တယ်သူကလည်းဖေဖေကိုတိတ်ချက်ခဲ့တယ်ဆိုတာ တန်တရာဖြစ်เสียမလို့အောင်ကိုတေးကြခဲ့တယ်တမီးအင်းလေတိတ်ချစ်ကြလို့လဲအခုချိန်ထိမကျေနပ်နိုင်အခဲမကျေနိုင်ဖြစ်နေရတာပေါ့တကယ်တော့ကံကြမ္မာဆိုတာလို့ယူလို့မရပါဘူးတမီးရဲ့ ဖေဖေနဲ့ခိုးရလိုက်ဖို့သူချင်းတဲ့နေရာကိုဖေဖေတကယ်ပဲအရောက်သွားခဲ့ပါတယ်။
จ่าตัวแกตะมี้เปเปตู้ရှင်းပြခွင့်မရခဲ့ဘူးအဲ့ဒီနောက်ပိုင်းမှာသူ့ကိုရှင်းပြခွင့်ရဖို့သူနဲ့ဖြစ်အကျင့်ကျင့်စူးစမ်းခဲ့ပြီမဲ့ဖြစ်ရှင်းပြခွင့်မရခဲ့ဘူးတမီးရေဖြစ်တမီးကိုတခုခုများထိန်ချန်လာသလားလို့ဘာလဲတမီး ဒီအသက်ကဘယ်ခဲ့တယ်လူဟာဘယ်သူလဲဆိုတာသမီးသိချင်တယ်အသိချင်တယ်တော့သမီးရဲ့ဒီအချိန်ကျမှအာရီပြန်ပြောစရာလည်းမလိုတော့ဘူး ခုဖေဖေပြောပြလို့ဖေဖေတို့အကြောင်းအဆအဆုံးသမီးတိသွားပြီပဲအဲ့ဒါဆိုရင်သူဘာကြောင့်ဖေဖေကိုနာကြီးမုန်းတီးနေတယ်လဲဆိုတာသမီးသိလောက်ရောပေါ့ဖေဖေသူတိတ်ချက်တာပဲလားသမီးရဲ့ ပေပေဒီရွေးကြမှာမရှက်တန်းဝင်ခံရရင်လေဘဝမှာတစ်ချိန်တစ်ခါသာပေါ်နိုင်တဲ့အချက်မျိုးလေပြီးသူ့ကိုချစ်ခဲ့တာတမီးရောမတတ်တတ်ကိုသိချစ်တာပဲလားတမီးသူသိချစ်တာပဲပေပေအခု ပေပေတို့အကြောင်းကြားလှရတော့တမီးပို့ပြီးတော့တော့နောက်မဆုတ်ချင်တော့ဘူးပြန်နားလဲပါတယ်တမီးရဲ့တမီးကိုတမီးချစ်တဲ့သူနဲ့မလွဲစေချင်ပါဘူးဘာလို့လဲဆိုတော့ ဒီအလုပ်ကိစ္စဆက်ရွှေ့ဆောင်လာပေးမယ်။ဒါကိုယ်တိုင်လက်ခံထားလို့။မွေးပြံမရမချင်တာပဲမှမပြောနိုင်ဘူး။
သမီးပြောသည်ပြောစားရှိလို့ပြောစားရှိလို့ပြောလေသမီးတထက်ကသမီးကိုရလည်းကိုချိန်လိုက်ပြီပြီဟေးတထက်ကသမီးကိုခိုးရလည်းကိုချိန်လိုက်ပြီဟုတ်ပြီဘယ်တော့လဲတောက်ကြနေနေ့လည်းတနာရဲပြီပြီနေရကကိုတို့ပန်းတန်ရှင်မှာပူဆောင်နေလိုက်မယ်တဲ့တောက်ကြနေနေ့လည်းတနာဘုချုပ်ပန်းချာတာဟာသွေးရူတာရူတိုက်ဆံမှုလားဒါမှမဟုတ်အဲ့ဒီတိုက်ဆံမှုရဲ့နောက်ွယ်မှာဘာတွေရှိနိုင်မလဲအဲ့ဒီလိုပဲအဲ့ဒီနေ့အဲ့ဒီအချိန်ဖေဖေနောက်ကိုခိုးရလိုက်ဖို့သူချိန်ခဲ့ဘူးတယ်လေအဖေပဲမေးလို့ရပါမယ်ချိန်ငါသမီးတော်တခုစိုးရင်နေတယ်သမီးဖေဖေကိုစားမသမီးလေးကိုကလစားချေလိုက်တော့မှလားဆိုပြီးတပည့်စိတ်ထဲမှာထင့်နေတယ်သမီးအဲ့တော့ငါသမီးသဘောတူမယ်ဆိုရင်သမီးနဲ့ပြေပြေပေးယူလို့တခုလုပ်ချင်တယ်သမီးဘာများလဲပြေပြေအဲ့ဒီချိန်တဲ့နေ့ချိန်တဲ့အချိန်ချိန်တဲ့နေရာကိုသမီးကိုစားပြေးပြေးသွားလိုက်မယ်ချိန်ထားတဲ့အတိုင်းပေါ့တတ်ထက်ရောက်လာမယ်ဆိုရင်သူ့လက်ကိုဆွဲပြီးအိမ်ကိုခေါ်လာခဲ့မယ်ငါသမီးနဲ့အများဆုံးလက်ထပ်ပေးမယ်အကယ်၍များမုံတတ်ထက်ရောက်မလာခဲ့ဘူးဆိုရင်သမီးပါလို့မေ့ခြင်းထဲမှာခံစားနေရတာတွေမင်းကမျှဝေမခံစားပေးနိုင်ဘူး။သားတို့ဒီနေ့ဘုံချုပ်ပန်းညာမှာချိန်ထားကြတယ်။လက်ထပ်နဲ့မှထိုးကြမယ်လား။ဟုတ်တယ်မေ။ဒါသားတင်းပေါ်မှာဒါတစ္ဆာတရားပဲ။အော်။မင်းကောင်မလေးပေါ်ကြတော့မင်းကတစ္ဆာရှိတယ်။မမေ့ကြတော့နာကျင်ခံစားပေးစီပေါ့ဟုတ်လားသား။ရပါတယ်သားရဲ့။ရေးဆိုတာစုံမျိုးထုံးစံနဲ့ရှိတာ။မမေတိတ်အားကိုးပါတယ်ဆိုတဲ့သားဒီနေ့မမေဘက်မှာမရှိဘူးငါသားအချစ်ကိုကိုးကွယ်သွားပြီမမေမလုပ်တဲ့နာလောက်ရတာပေါ့သားရင်မမေနားလည်ပေးပါသားတစ္ဆာမရှိတဲ့လောကကြီးထဲမှာတစ္ဆာတရားရဲ့ခါသီးရဲ့ဓာတ်ကိုသူတို့ခံစားရတယ်အဲ့ဒီညနာရီမမေသွားကြည့်အောင်မေသားပေါင်း20တောင်ကြာခဲ့ပြီပဲຫນွေຫນောင်ဒီနေ့ပဲဇက်သိမ့်လိုက်ပါတော့ຫນွေຫນောင်ရယ်ကလေးတွေရဲ့နှလုံးသားကိုနင်းချေပြီးမှ
စတေးပြီးမှကိုယ်နှလုံးသားကိုပြစ်ပေးခြင်းလည်းဆိုကိုယ်နှလုံးသားကိုလည်းပုံပြန်စမ်းစစ်ပါမယ်မင်းကိုယ်တိုင်ရောပျော်နေနိုင်လို့လားတယောက်ယောက်ကိုနာကျင်စေဖို့အတွက်ဆိုမင်းကိုယ်တိုင်လည်းအင်အားတွေအများကြီးစိုက်ထုတ်လိုက်ရတာမင်းလည်းနာကျင်ပါပါပဲလေအတိတ်ဆိုတာကိုပြန်မပြောချင်တော့ပါဘူးကိုအခုလာတာနေနောက်တောင်းပန်ဖို့ပါကြည်ပါနေနောက်ရှင်းနေတော့သူများသားသမီးကိုမိုးရဲနေတဲ့မှာပြစ်ထားခဲ့ပြီကိုသမီးလည်းကြာစိတ်ပူနေတာလားကျမဒီရက်ကိုစောင့်ခဲ့ရတာကြာပြီကျမရဲ့အကြံစီကိုရှင်ကကြိုသိတော့ရှင်သမီးကိုရှင်တားတယ်ဆိုပါတော့ကလေးတွေနဲ့ဘာမှမမဆိုင်မဲနေနှောင်းရယ်မင်းတကယ်နာကြီးနေတာကို့ကိုပါကို့ကိုကြိုက်တဲ့အပြစ်ပဲကို့ခံယူဖို့အသင့်ပဲဒီနေ့ဒီနေရာကိုလာခဲ့တာနေနှောင်းကိုတောင်းပါမယ်နေနှောင်းပေးသမျှအပြစ်ကိုကိုခံယူဖို့လာခဲ့တာပါနေနှောင်းနေနှောင်းအားမဆိုင်တဲ့ကလေးတွေရဲ့ကျူးကျင်းတဲ့နှလုံးသားကိုတော့မသတိပြပါဘူး။ဒါတော့ကိုကတိုင်းပဲ။မင်းကခွင်းလို့တည်ချက်တယ်၊ခွင်းမလို့တည်ချက်တယ်။တက်ကိုအများနဲ့တောင်းပန်နေတာ။နော်တော့သေးခြင်းနဲ့တူရဲ့ရှင်ကျမဘယ်ဒီလိုက်ဒုက္ခပေးနေမှာလဲသိစိတ်ပြတ်ဖို့ကောင်းတာပဲဒီမှာယူယူမိုက်မိုက်အရွယ်ကအယူဆက်တွေခင်ပြီးကျမကိုလောက်ကြမို့မစူးစမ်းနဲ့တော့မရတော့ဘူးကိုနေတော့လောက်ကြမလို့မဟုတ်ပါဘူးကို့ကိုပဲလောက်ကြနေတာနေတော့နေတော့ခုလိုကို့ဘမှာအမုန်းတရားတွေစတတ်တဲ့ဘိုးတိုးနေတာကို့နာကြီးနေတာတွေဟာချစ်တဲ့စိတ်ကိုအဲ့ဒီစိတ်တွေကဖုံးလွှမ်းသွားလို့ပဲနေတော့ကွာကူချင်နေနေတော့မဟုတ်လို့လည်းမရနာကြီးလို့လည်းမရအခုချိန်ကြီးချက်နေတော့မနေတော့ဟာကလေးကလားစကားကြီးလာပြောနေပါနဲ့ဒီမှာရှင်ပြောတဲ့စကားတွေကိုตาရနှစ်မျောနေတဲ့နေနှောင်းဆိုတာလုံခဲ့တဲ့အနှစ်20မှာကြာနေမေခါတိုင်ချက်တာနေလားရှိလဲကားလူကိုတိုက်တာမဟုတ်တာကြီးလူကကားကိုလာတိုက်တာအဲ့လိုပြောလို့ရတာလဲသူပြေဟဲ့ချင်းလုံးလုံးဖြစ်သွားရင်ဘယ်လိုလုပ်မလဲဘေလှုပ်သင့်လှုပ်တိုက်တယ်တင်လို့လှုပ်လိုက်တာပါသမီးရဲ့ကံကြမ္မာဇက်ဆရာရဲ့အလိုကြသူ့ခင်ဗျာလဲဖေဖေကို나ကြီးမုံတီးနေရတာနှစ်တေကြာလို့ပင်မလှပါဖေဖေကိုယ်တိုင်လည်းမခံစားနိုင်တော့ဘူးအဲ့ဒါကြောင့်သမီးတို့လူငယ်ချင်းကိစ္စမှာအဆင်ပြေအောင်လို့ဖေဖေကြားတဲ့ဝန်ပါလဲရတာဒီမှာဒီမှာကလေးတွေကျမကိုအထင်လွဲအောင်မင်းမကြမ်းဖြစ်အောင်ထပ်မစူးစမ်းပါနဲ့နော်ဒီကိစ္စတွေကဘယ်သူမပြုတ်မိမိမှုပဲကိုလှုပ်ခဲတဲ့ကိစ္စကို့မသားကိုပြန်ခံစားတာရှင်ငယ်ငယ်ကတစ္ဆာမရှိခဲ့လို့ရုပ်မာခဲ့လို့ရှင်းကိစ္စရှင်ဖြစ်တာပဲကျမတို့နဲ့ဘာမှမဆိုင်ဘူးသားဒီလိုလူမျိုးတည်လို့အောင်ဝမ်းနည်းနေမယ်များအောင်မိနေလို့ဘယ်ဘယ်အဲ့လိုပြောပါနဲ့ဒီကျရင်တီးတဲ့စကားလုံးရှာမရလို့ဒီလောက်ပဲပြောလိုက်တာကျမဖေဖေဟာအန်ဒီပြောတယ်လို့မရိုင်းဆိုင်ဘူးမရုပ်မာပါဘူးဖေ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 လာပြီးပြောနေတာဖေမတုံ့လောက်ဘူးလားသမီးအမှန်တရားမြင်တော့ဖေမစူးစမ်းတော့ဘူးလားသမီးသမီးသမီးခဏနေမရှိတော့ဘူးဖေသမီးသင်ဖေဘာကတိပေးတာဘာကတိပေးတာလဲသမီးဖေဖေအဲ့လောက်ထိသူပြောနေတာသမီးတိတ်မခံနိုင်တော့ဘူးဖေတိတ်ဖွင့်ကြလိုက်တော့မယ်မန်ဒီအန်ဒီနဲ့ချိန်နဲ့ကိစ္စမှာဖေဖေမလန်းနဲ့ဘာကြောင့်လဲသိလားအန်ဒီဖေဖေကြောင့်ပဲဟေးဟေးဟေးစုံသားပြီးတဲ့တို့ဖေမစော်ကားနဲ့နော်တို့တိခံနေမှာမဟုတ်ဘူးဟုတ်ရလဲလင်းကိုတော့ဘာမှနားမလဲတော့ဘူးချိန်နဲ့နေရာမှာအန်ဒီကစောင့်နေတယ်
ဖေဖေကအန်တီဖေဖေကကာအချင်းတန်ဖြစ်နေတဲ့အတွက်ဖေဖေကကိုကြိုးစုံပြီးအန်တီဖေဖေကိုစိတ်ရောက်အချိန်ပို့ခဲ့တယ်စိတ်ရောက်ပို့ရအောင်လဲတော့အန်တီတို့ပြဿနာဒီထက်ပုံကြီးထွားနိုင်မှာစိတ်ထွက်လို့နေတဲ့အန်တီဖေဖေကိုသူအမျိုးသားဖြစ်တဲ့ဖေဖေကသူ့ဆွေးမိအသက်ဆက်ပေးခဲ့ပါဒီဟိုနှာကြီးအောင်လုံနေရတဲ့အချိန်တွေပါပဲအန်ဒီကခုနေစရင်ဘာဖြစ်လို့ကျမကိုဒီကြောင်းကိုကျုံမပြောခဲ့တာလဲရှင်ပြောခဲ့ရင်ဒါတွေဖြစ်မှာမဟုတ်ဘူးလေမင်းတော့ရင်မင်းတော့လည်းကိုအကြောင်းသိရတာလေကိုပြောမှုပါလေကိုကကက်တင်ရှင်ကြီးဆိုပြီးမန်းတဲ့အတိုင်းမတက်ချင်ဘူးလို့တောင်းအခုတော့မှဖွင့်မပြောဘူးသမီးကိုခတိတွေအတန်းတန်းတောင်းထားတဲ့ကြားသမီးကပေါက်ကွဲပြီးပြောပြသွားတယ်လေသူကမကြည့်ရလို့အခုလို့ဖွင့်ပြောလိုက်ရတာပါအန်ဒီရဲ့ဒီမခံစားနိုင်လို့လို့ပါအန်ဒီအနေနဲ့နေနိုင်တယ်ဆိုရင်လည်းနေလို့ရပါတယ်ဖဖေတို့စကလုံးနေနဲ့ထမနေဆက်ပါနေလို့သမီးတောင်းပါပါလေဒီကပုံသွားอยู่ရဲ့ဒီကေတနာမှာမင်းမမလည်းတားဖြစ်နေတယ်အဲ့တော့မတောင်းပါချင်တယ်ကျမဒီအကြောင်းတွေကိုမသိထားတော့အရာရာနာကြီးစိတ်တွေနဲ့ပဲဆုံးဖြတ်ခဲ့တာပေါ့ကိုနင်းဆက်ရင်ပြီးခဲ့တဲ့ကိစ္စတွေအတွက်ကျမတောင်းပန်ပါတယ်ကျမကိုခွင့်လွှတ်နိုင်ရလားဘယ်လိုမေးလိုက်တာလဲနေကောင်းလေကိုလေအဲ့ဒီစကားတွေကိုတမန်လုံးရောက်မှကြားတော့မယ်လို့ကိုပြောတာအခုလိုကြားလိုက်ရတော့အတိုင်းတက်လို့ပေါ့နေကောင်းလေကိုဘာခွင့်မလွှတ်နိုင်ကြရှိအခုတော့ယူကြီးတွေကပြန်ဆင်ပြီးတော့တာသမီတွေဘက်ကဝမ်းနာတာကြိုးတူပါ